မင်္ဂလာပါခင်ဗျာ ARD ကအပတ်စဉ်စီစဉ်တင်ဆက်နေကြအိဒါစကားဝိုင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်တော်က ARD ရဲ့မြန်မာပိုင်းကြီးတန်းအိဒါရဲနေပါဒီတစ်ပတ်စကားဝိုင်းမှာကျွန်တော်တို့ဆွေးနွေးကြမယ့်အကြောင်းအရာကတော့မြန်မာပြည်ကတကြော့ပြန်ခရိုနီတွေအကြောင်းပဲဖြစ်ပါတယ်ကျွန်တော်နဲ့အတူပါဝင်ဆွေးနွေးမဲ့လူကတော့ ARD ရဲ့အိဒါချုပ်ကိုအောင်စောပဲဖြစ်ပါတယ်မင်္ဂလာပါကိုအောင်စောမင်္ဂလာပါကိုရဲနေမင်္ဂလာပါဟုတ်ကဲ့ဒီတစ်ပတ်ကတော့ကျွန်တော်တို့ပြောစရာတော်တော်များများရှိမယ်ထင်တာဟာလားခရိုနီတွေအကြောင်းဆိုတော့ပထမဦးဆုံးကျွန်တော်တို့သိကြတဲ့အတိုင်းပဲဟာလားဒီမြန်မာပြည်ကခရိုနီတထေးကြီးတွေပေါ့နော်အခုဆို social media မှာပြန်ပြီးတော့ပေါ်ထွက်လာတယ် KBZ တထေးဦးအောင်ကိုဝင်းဟာလားဒီဂျပန်မှာသွားပြီးတော့ကောက်ရိုက်တယ်တပ်ပုံတွေပေါ့နော်နောက်ပြီးတော့ CB ဘန်တထေးဦးခမောင်ဝင်းဆိုရင်လည်းအဖမ်းခံရတယ်ဆိုတော့တရင်ထွက်လာပြီးတော့မဟုတ်ဘူးဟာလားဒီဘန်ကောက်မှာရောက်နေတယ်ဆိုတော့ဓာတ်ပုံတွေလည်းထွက်လာတယ်နောက်အေးရဘန်တထေးကိုစိုးစောဆိုရင်လည်းဟာလားဒီဘောလုံးအဖွဲ့ချုပ်ကနေပြီးတော့စူပေးတယ်ဆိုတော့ဓာတ်ပုံတွေအခုကပြန်ထွက်လာတာပေါ့ဆိုတော့လူမြင်ကွင်းကနေပြီးတော့တော်တော်ကြာပျောက်နေတဲ့ဒီခရိုနီတထေးကြီးတွေအခုလိုပြန်ပြီးတော့လူမြင်ကွင်းကိုပြန်ထွက်လာတဲ့တဘောကဘာလို့ထင်လဲကိုအောင်ဆိုကျွန်တော်ကငါမသိဘူးရေကူးတတ်တယ်ဆိုတဲ့ message များပို့လာပေါ့အဲ့လိုမျိုးထင်ပြီးတော့ဖြစ်နေတယ်ဆိုတော့ငါမသိဘူးရေကူးတတ်တယ်ပေါ့ဗျာနော်ဆိုတော့ခုနဆက်ကြောင်းပြီးတော့ KBZ ကနာယကကြီးဖြစ်တဲ့ဦးအောင်ကိုဝင်းပေါ့နော်မကြသေးခင်ကဂျပန်ကိုသွားတယ်ဂျပန်မှာတိုကျိုပါဝင်အမကောက်ကွင်းနေမှာတည့်ပြီးရိုက်တဲ့ဓာတ်ပုံတွေကိုသူ့ရဲ့တပည့်ကျော်ဦးမိုးဆန်းအောင်ကနေတင်တာတွေကျွန်တော်တွေ့တယ်အဲ match လာနဲ့ April ပုံတွေပေါ့နော်ပြီးတော့ခုန CPU ခမောင်အေးဘန်ကောက်မှာပေါ်လာတဲ့တင်ချိုင်းမင်းကောင်တွေပေါ့နောက်တက်ကတော့ဦးစောစော AR ဘန်ကဦးစောစောအခုဘောလုံးဖွဲ့ချုပ်လုပ်ငန်းတွေပြန်ပြီးလက်ပတ်စူးစမ်းနေသူတို့တွေကတော့ဒီ3နှစ်အတွင်းမှာပျောက်သွားတဲ့သူတွေပေါ့အာနာသိမ့်ပြီးချင်းပျောက်သွားတဲ့သူတွေချိုးကဖန်စီခေါ်ယူစစ်စစ်ခံရတဲ့သူတွေတချို့ကတော့ rehabilitation လို့ခေါ်တဲ့ပြန်လဲခေါ်ယူပြီးတော့မွေးမြူခံရတဲ့သူတွေပေါ့နော်ဟိုဘက်ကိုပါလာလားဒီဘက်ကိုပါလာလားငါနဲ့တူရှိသလားဆိုပြီးခေါ်ယူစစ်ဆေးခံရတဲ့သူတွေလည်းရှိတာပေါ့နော်ဆိုတော့ဘာကြောင့်ဒီအချိန်မှာပေါ်လာလဲဆိုတာသုံးသပ်မယ်ဆိုရင်သူတို့ရဲ့စီးပွားရေးလုပ်ငန်းတွေသူတို့ရဲ့စီးပွား empire တွေပို့ပြီးတည်ငြိမ်လာလို့လားဒါမှမဟုတ်ရင်ဦးအောင်ကိုဝင်းဆိုရင်လည်းအခုသူကအငြိမ်းစားယူသွားပြီလို့ကြေညာထားတဲ့မြန်မာနိုင်ငံမှာအချမ်းသာဆုံးစီးရင်ဝင်တထေးကြီးလည်းဖြစ်တယ်ဒါအပြင်အရှေ့တောင်အာရှမှာတော့သူကစီးရင်ဝင်လို့ကျွန်တော်တို့သိထားတာဖြစ်ပါတယ်ဆိုတော့အခြေအနေတွေတည်ငြိမ်နေလို့လားလို့မေးပြန်တော့လေမြန်မာပြည်မှာအထေးတွေကခရိုနီအဟောင်းတွေရောခရိုနီအသစ်တွေရောပေါ့နော်ပို့ပြီးတော့ချမ်းသာကြွယ်ဝလာခဲ့ပေမဲ့အာဏာသိမ်းပြီးနောက်ပိုင်း3စားလောက်ပို့ပြီးချမ်းသာလာတယ်လို့ကျွန်တော်တို့ပြောနေကြတော့လည်းပဲမြန်မာပြည်သူအများစုကတော့စီးရင်တွင်းကိုပုံနှက်သွားတာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့ဘာကြောင့်သူတို့ထွက်လာတယ်လဲပေါ့သူတို့ထွက်လာအောင်လုပ်တဲ့တိုက်တွန်းချက်ကဘာလဲပေါ့ဆိုတော့အဲ့ဒါလည်းကျွန်တော်ဒီနေ့သုံးသက်တင်နေတာပေါ့နော်ကျွန်တော်မြင်တာကတော့စစ်တပ်ကလည်းတိုင်းပြည်ရဲ့အခြေအနေကိုတည်ငြိမ်အောင်မထိန်းနိုင်ဘူးဒီချိန်ထဲမှာပဲခရိုနီတထေးကြီးတွေလည်းသူတို့ social media တွေမှာရောအပြင်ခီးထွက်တာတွေရောပြည်တွင်းမှာရောပြည်ပမှာခီးထွက်ပြတာတွေရောစတဲ့ပုံတွေသူတို့တင်လာတယ်ပေါ့နော်သူတို့ isolation နဲ့မှာသူတို့အကြိုက်မနေနိုင်ဘူးသူတို့မှာထိထွေးဆက်ဆံမှုတွေလိုတယ်သူတို့မှာလည်းသူတို့ရဲ့ own psychological impact တွေအများကြီးရှိခဲ့တာဟုတ်တယ်မလား။ဘာကြောင့်လဲဆိုတော့ဦးသိန်းစိန်ခေတ်မှာဒေါ်ဆန်းစုကြည်ခေတ်မှာသူတို့အမောင်တွေကကြောင်တွေကရောက်နေတဲ့ခရိုနီတစ်ဖြစ်လဲတိုက်ကွန်းတွေကဘဝကနေပြီသူတို့အခွန်ချွတ်ဖို့အဖြူအောင်နေတဲ့ကိုရောက်ဖို့အလင်းဝင်ဖို့သူတို့စ조사ခဲ့တဲ့သူတွေလည်းအများကြီးရှိခဲ့တာဟုတ်တယ်မလား။ဆိုတော့အာနာသိန်းနဲ့ impact က down နဲ့သူတို့တွေခံခဲ့ရတဲ့သူတွေရှိတယ်။အကျိုးကျေးဇူးရခဲ့တဲ့သူတွေလည်းရှိတယ်ပေါ့နော်။ဆိုတော့အဲဒါကြောင့်သူတို့လည်းအခုအပြင်ခီးထွက်လာကြတာတွေကျွန်တော်တို့ပို့ပြီးတော့တွေ့လာတယ်လို့ကျွန်တော်ကတော့ထင်တယ်ကိုအောင်ဆိုပြောတယ်ကျွန်တော်သွားပြီးတတိရတာကအခုကမြန်မာတွေကဘန်ကောက်မှာကွန်ဒိုမီနီယံနေအိမ်နေဝယ်တာဒုတိယမြောက်ဖြစ်နေပြီလို့ကြားတယ်စင်းစရာတွေရပါဆိုတော့ဒီကခရိုနီတွေပဲဝယ်နိုင်တဲ့အခြေအနေကိုဆိုတော့ခရိုနီတွေဘန်ကောက်ကိုထွက်လာကြတာတော်တော်များတယ်လို့ပြောရမှာပေါ့နော်နောက်ပြီးတော့ကျွန်တော်ကြားတာတော့ဒူဘိုင်းရေပေါ့ဆိုတော့သူတို့ရဲ့ဒါ heaven တွေပေါ့နော်ဆိုတော့ဘန်ကောက်ကိုဘာဖြစ်လို့အလာများနေကြတာသူတို့ဆိုတော့အရင်တော့ဆိုရင်တော့ကျွန်တော်တို့စင်ကာပူကသူတို့ရဲ့ခုနကိုရိုင်းဒီပြောခဲ့သလိုပဲသူတို့ရဲ့ heaven ပေါ့သူတို့ရဲ့နိဗ္ဗာန်ဘုံပေါ့
ဟာဒါနာဝဒနာဘာစစ်ဆိုရခဲ့မှာဖြစ်တယ်နောက်ပိုင်းမှာတော့သူတို့ခြေဆန့်လာကြတယ်ဟာလာဘန်ကောက်စင်ကာပူမကာအိုဆိုတဲ့နေရာတွေသူတို့ဒူဘိုင်းဆိုတဲ့နေရာတွေသူတို့သွားလာကြတယ်ဒါပေမဲ့အာနာသိမ့်ပြီးနောက်ပိုင်းမှာတော့ဘန်ကောက်ထူးကြတယ်လို့ပြောလို့ရမယ်ဘာကြောင့်လဲဆိုတော့သူတို့ဘန်ကောက်ကိုသူတို့ရဲ့ပစ္စည်းဥစ္စာတွေပိုင်ဆိုင်မှုတွေသူတို့စားပြီးရွှေ့လာတယ်ခုနကပြောခဲ့သလိုပဲဘန်ကောက်မှာသူတို့ရဲ့ real estate တွေဝယ်လာတယ်သူတို့ကိုယ်တိုင်ရင်းနှီးမြှုပ်နှံမှုတွေစလုပ်လာတာတွေ့ရတယ်မကြသေးခင်ကပဲရိုးမလန်းဆိုပြီးတော့ဟာလာပြည်တွင်းကနာမည်ကြီးတိုက်ကွန်းတယောက်ကနေပြီးတော့ဟာလာဘန်ကောက်မှာလာပြီးရင်းနှီးမြှုပ်နှံမှုလုပ်တာတွေရှိတယ်အဲ့လိုအမည်သိရောအမည်မသိရော real estate လုပ်ငန်းတွေဝင်လုပ်နေတဲ့သူတွေကပို့ပြီးတော့ဘန်ကောက်မှာပို့ပြီးတော့များလာတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ crony တော်တော်များများလည်းကျွန်တော်ထင်တာတော့ဟိုဘက်တလန့်ဒီဘက်တလန့်လှမ်းထားပုံရပါတယ်ဒါကြောင့်လည်းကျွန်တော်ထင်တယ်အရင်တော့စင်ကာပူကသူတို့တက် safe ဖြစ်တယ်ဒီနေ့ဒီချိန်မှာတော့စင်ကာပူကပို့ပြီးသူတို့ပုံမှာသူတို့ banking ကိစ္စတွေမှာ investment ကိစ္စတွေမှာပို့ပြီးတော့တင်းကျပ်မှုတွေရှိလာခဲ့တယ်ဆိုတဲ့အခါမှာကျွန်တော်တို့ဒီဘက်ကိုရေကြီးရမျက်နှာရပေါ့ဗျာအဲ့ဘက်ကိုသူတို့ရွှေ့လာတယ်လို့ကျွန်တော်မြင်ပါတယ်အဲ့ဒါကတော့လောလောဆယ်ထိုင်းနိုင်ငံဘန်ကောက်ပေါ့ဘန်ကောက်နေမဟုတ်ဘူးဘန်ကောက်ရဲ့တောင်ပိုင်းကျတဲ့အဖူကတ်တို့ပြီးတော့ချင်းမိုင်အဲ့လို data တွေမှာဆိုရင်လည်းသူတို့တွေရဲ့ဒီ expansion လုပ်တာတွေသူတို့ရဲ့နယ်မြေချက်လာတာတွေကျွန်တော်တို့တွေ့ရတာဖြစ်ပါတယ်တိုင်းပြည်ရဲ့အခြေအနေပို့ပြီးတော့စိုးဝါလာတာနဲ့အများဒီ crony တွေပေါ့အထက်က crony တွေဒါပေမဲ့ crony တွေထဲမှာဆိုရင်လည်းတကယ် exposure ရှိတယ်မှာတချို့လူတွေကအပြင်ထွက်ပြီးကောက်ရိုက်ပေမဲ့အပြင်ထွက်ပြီးတော့ investment လုပ်နိုင်တယ်သူတို့မှာ capacity မရှိဘူးငွေရှိပေမဲ့သူတို့မှာ network မရှိဘူးသူတို့ကိုယ်တိုင်ကလည်းဒီအပြင်ကို integrate မလုပ်နိုင်တဲ့သူတွေအများကြီးရှိတယ်တောသတိတွေပေါ့တောသတိလိုဟာမျိုးတွေပေါ့ဒါပေမဲ့အပြင်နဲ့လည်းနိုင်ငံတကာနဲ့လည်းဆက်ဆက်မိတယ် integration လုပ်နိုင်တဲ့သူတွေပေါ့အဲ့လိုအသုံးလေးရောက်ပဲရှိတယ်အဲ့လိုသူတွေကတော့အပြင်ကိုထွက်လာပြီးတော့အပြင် system နဲ့အတူအလုပ်လုပ်နေတဲ့သူတွေပေါ့အဲ့ဒါတွေကတော့ပြည်တွင်းမှာလုပ်လို့မရတော့ဘူးပြည်တွင်းမှာရှိတဲ့မြန်မာတွေကလည်းအကြောင်းမျိုးကြောင့်နိုင်ငံရေးကြောင့်ပဲဖြစ်ဖြစ်စစ်မှုထမ်းဥပဒေရပဲဖြစ်ဖြစ်ထွက်လာခဲ့တဲ့သူတွေအများကြီးဖြစ်လာကြတယ်ဆိုတော့အပြင်ထွက်လာတဲ့သူတွေကလည်းများလာတယ်နောက်ပြီးတော့ဒီခုနဒီ draft law ကြောင့်ပေါ့နော်ဒီစစ်မှုထမ်းဥပဒေကြောင့်ထွက်လာတဲ့လူငယ်တွေလည်းအများကြီးများလာကြတယ် middle class မြန်မာပြည်မှာရှိတဲ့ middle class ကလည်းတကယ်တော့နည်းနည်းလေးအဲ့ middle class တွေကဒီကိုထွက်လာကြတာရှိတယ်ဆိုတော့အဲ့တော့ဒီအပြင်မှာ market ကပို့ပြီးတော့လည်းမြန်မာ market ကလည်းပို့ပြီးတော့ဖြည်းဖြည်းနဲ့ကြီးလာတယ်လို့ပြောလို့ရတာပေါ့နော်အဲ့တော့ခုနပြောတဲ့စင်းစရာဘယ်လောက်မှန်လဲတော့မသိဘူးလွန်ခဲ့တဲ့နှစ်ကဆိုရင်တော့ဟလာတရုတ်နဲ့ရုရှားနဲ့မြန်မာကတော့နံပါတ်4နေရာမှာရှိတယ်ပေါ့ဒီနေ့စင်းစရာပြန်ကြည့်မယ်ဆိုမြန်မာကနံပါတ်2လို့ကြားတယ်ကွန်ဒိုတွေဝယ်တာပေါ့အဲ့ဒါတွေကပို့ပြီးတော့များလာမယ်လို့ကျွန်တော်ကတော့လောလောဆယ်ထင်ပါတယ်ဒါကြောင့်လည်းကျွန်တော်တို့တိုက်ကွန်းတွေအပြင်ထွက်လာတာတွေပို့တွေ့ရလာတာပေါ့နော်ဘာကြောင့်အဲမှာသူတို့တင်ငင်မှုမရှိဘူးသူတို့အနေနဲ့ဒီဘက်ကိုပို့ပြီးရွှေ့ပြီး investment လုပ်ရတာသူတို့ပစ္စည်းတွေကိုရွှေ့ထားရတာပိုလုံခြုံတယ်လို့လည်းသူတို့ယူဆတယ်လို့ကျွန်တော်တော့တွက်ဆမိပါတယ်ဆိုအခုအချိန်ကြီးကြည့်ရတာတော့ crony တွေရဲ့အဆင့်နောက်တစ်ဆင့်ပေါ့နော်တကယ်တမ်းပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ crony ဆိုတဲ့အဲ့လိုမျိုးဝါဟာရပေါ့မြန်မာနိုင်ငံကြီးမှာအဲ့လောက်ကြီးမကြာလှသေးဘူးပေါ့ကျွန်တော်တို့ဟိုမျိုးဆက်မှာပဲစပြီးတော့ကြားရတာပေါ့ပထမကျွန်တော်တို့ဟာ88မတိုင်ခင်တုန်းကဆိုလို့ရှိရင်တထေးဆိုတာကဒါမီယိုဖလာချမ်းသာတဲ့သူတွေလောက်ပဲရှိတာပေါ့ဆိုတော့ဒီ88ဒီမိုကရေစီအရေးတော်ပြီးသွားတဲ့နောက်ပိုင်းမှာဟာလာအပြစ်ရက်ပြီးတော့အပြစ်ရက်တဲ့ဘကပဟိုလာဗမာပြည်ကွန်မြူနစ်ပါတီပြိုကွဲပြီးတော့အပြစ်ရက်တာပေါ့နော်ဒီတရုတ်နယ်စပ်မှာဆိုတော့အဲ့အပြစ်ရက်ပြီးတော့ဆင်းလာတဲ့ဝါတွေကူးကန်တွေကဒီမြန်မာစီးပွားရေးကိုဝင်ရောက်ချဲလဲရကနေပြီးတော့ဒီအာဏာသိမ်းစစ်ဗိုလ်ချုပ်တွေကနေပြီးတော့ဟာလာဟိုသဘောသိပ်မတွေ့တဲ့အခါမှာဗမာတိုင်းရင်းသားတထေးတွေမွေးမယ်ဆိုတော့အဲ့ရနေပြီးတော့မှဟာလာခရိုနီတွေပေါ်ပေါက်လာတယ်လို့ကျွန်တော်တို့ပြောလို့ရမှာပေါ့ဒီနဝဒနာဖဘွားရှင်မင်းတရားရဲ့ဦးတန်းရွှေလက်ထက်ပေါ့နော်ဆိုတော့သူ့လက်ထက်မှာပေါ်ခဲ့တဲ့ concept လည်းဖြစ်တယ်ပြီးတော့တို့ကတိုင်းရင်းသားစီးပွားရေးလုပ်ငန်းရှင်တွေမွေးပေးရမယ်ဆိုတော့ဟာတွေပေါ့အဲ့ဒီခါမှာကျွန်တော်တို့ကတိုက်ကွန်းဆိုတဲ့စီးပွားရေးလုပ်ငန်းရှင်တွေပေါ်လာတာပေါ့နော်အဲ့တော့ကျွန်တော်တို့ကိုယ်တိုင်ကတိုက်ကွန်းလို့မခေါ်သေးတယ်အဲ့ကျွန်တော်နဲ့ပတ်သက်ပြီး ARD ကဆိုရင်တော့ပထမဆုံးရေးခဲ့တယ်လို့ကျွန်တော်တို့ပြောလို့ရတယ်ပေါ့အဲ့ဒီမှာကျွန်တော်တို့ရင်တော့ရေးခဲ့မှုတဲ့cover story ရှိတယ်ကျွန်တော်အဲ့ဒီမှာတစ်ခုပြချင်လို့ဒီဟာကတော့ကျွန်တော်တို့ရင်တော့ရေးခဲ့မှုတဲ့ cover story ဒီချက်ကြည့်အောင်ဘယ်သူတွေများလဲဆိုအပေါ်ဆုံးမှာဆိုကြဥဆိုဆိုဟုတ်လားဒါဥဆိုဆိုတင်တယ်နော်ဒါကတော့ຢာကတော့ကိုတေးစားလာတဲ့ဒါကတော့ဝိုက်ထွန်းတင်တယ်ဟုတ်တယ်ဒါကိုမာကကိုဦးထွန်းမြင့်နိုင်အေရှဝေါကဦးထွန်းမြင့်နိုင်သူကရောအဲ့တော့သပင်ရှိသေးတယ်ကာတွန်းဆရာဆွဲလာတာဒါဆရာကျောင်းဖြစ်ဖို့များတယ်
ဒါကျွန်တော်2000ကာလကတက်ကိ2000ဝင်းကျင်ကာလကနေပြီးတော့ဒီ ARD ကနေပြီးတော့ဟိုစပြီးတော့တိုက်ကွန်းနေမြန်မာပြည်မိုင်းချင်မှာပေါ်လာတာကဒီတထေးတွေစပေါ်လာတထေးတွေစမွေးလာတဲ့ကာလပေါ့နော်အဲ့ဒီကာလမှာခုနကိုရဲနေပြောခဲ့သလိုပဲဝါတို့ကိုကန်တို့ဒီဘိန်းနဲ့ချမ်းသာလာတဲ့သူတွေအပြင်တရုတ်တွေပေါ့သူတို့တွေကဒီကိုစီးဆင်းလာတယ်သူတို့ရဲ့ငွေမဲတွေကိုစပြီးတော့ငွေပြပြအောင်စပြီးလုပ်တယ်အဲ့မှာဘန်တွေစထောင်လာတယ်အဲ့ဟာတွေကိုမြန်မာဘက်ကဒီအာနာရှင်တွေဘက်ကနေပြီးတော့ဒီပြန်ပြီးတုံ့ပြန်ရမယ်ဆိုတဲ့အမြင်ရှိတာပေါ့နော်အဲကြောင့်တိုင်းသားလုပ်ငန်းရှင်တွေဆိုတာပေါ်လာတယ်အဲသူတို့ project တွေချပေးရတယ်လုံးတွေထုတ်ပေးရတယ်အဲ့တိုင်းသားလုပ်ငန်းရှင်တွေနဲ့အတူပို့ပြီးချမ်းသာသွားတာလည်းအဲ့အပေါ်ကပို့ချုပ်ကြီးတွေပဲပို့ချမ်းသာသွားတာပေါ့နော်ဆိုတော့အဲ့နဲ့အတူကျွန်တော်တို့နောက်ပိုင်းမှာအဲ့ကာလမှာပဲနာမည်ထွက်လာတဲ့တယောက်ကိုကျွန်တော်ရေးခဲ့တာရှိတယ်။ ARD နဲ့ရေးခဲ့တာရှိတယ် expose လုပ်ခဲ့တာပေါ့။အဲ့ဒါကိုဟန်လေးရေးခဲ့တဲ့ illustration ပဲဒါကတော့အားလုံးသိကြမှာတဲ့။ဆိုတော့ဒီတိုင်းသားလုပ်ငန်းရှင်တွေကိုရေးရင်းနဲ့မှဒီလိုလူတွေလည်းပေါ်လာတယ်ပေါ့။အဲ့ဒါဥဒေဇာရဲ့ပုံမှာအဲ့တော့ကျွန်တော်ထင်တယ်2005ခုနှစ်မှာကျွန်တော်တို့ရေးတဲ့ဥဒေဇာနဲ့ပတ်သက်တာ။အဲ့ဒါကြောင့်လည်းကျွန်တော်ထင်နိုင်ငံတကာမှာကောနောက်နိုင်ငံနောက်ကမ္ဘာမှာရောနောက်နိုင်ငံအစိုးရတွေနဲ့ရောကိုဒေဇာဆိုတော့ဘယ်သူလဲဆိုတာနဲ့စပြီးတော့ရင်းနှီးသွားတယ်လို့ပြောလို့ရတယ်ပေါ့နောက်ကျွန်တော်တို့တတိယတာကတော့ကျွန်တော်တို့ဘာကြီးပြန်သွားတဲ့အချိန်ကာလပေါ့2010နောက်ပိုင်းနိုင်ငံရေးပွင့်တဲ့ကာလပေါ့စီးပွားရေးပြုပြင်ပြောင်းလဲရေးလုပ်ကြမယ်ဆိုတဲ့ကာလပေါ့ reform လုပ်တဲ့ကာလ transition ကာလလို့ခေါ်တာပေါ့နော်ပြောပါဦးအဲ့ချိန်မှာလဲသူတို့ဒီ crony တွေတော်တော်ကိုအဲ့လိုမျိုးအခွင့်အလမ်းတွေပွင့်သွားခဲ့တဲ့ကာလလို့ပြောရမှာပေါ့ American sanction ဆိုလို့ရှိရင်ဖြုတ်ပေးတယ်ဟုတ်လားနောက်ပြီးတော့ဒီရင်းနှီးမြှုပ်နှံမှုတွေဟုတ်လားပြောရမယ်ဆိုလို့ရှိရင်ဝင်လာတဲ့အခါမှာjoint venture လို့ခေါ်တဲ့ဟုတ်လားပူးပေါင်းပြီးတော့လုပ်ကြတဲ့လုပ်ငန်းတွေပေါ်လာတယ်ဆိုတော့အဲ့ဒီအချိန်နေကာလကိုရောကိုအောင်ဆိုဘယ်လိုသုံးသပ်ချင်လဲဆိုတော့ဦးသိန်းစိန်ရဲ့ဒီ open door policy ပေါ့ transition ကာလကအားလုံး welcome လုပ်ကြတယ်ပြည်တွင်းမှာပြပမှာအနောက်နိုင်ငံအစိုးရတွေရောဒါပေမဲ့ဦးသိန်းစိန်က sanction ကလုံအောင်လုပ်ပေးခဲ့လို့မရဘူးအဲ့တော့ဒေါ်ဆန်းစုကြည်အာဏာမရခင်ကတည်းကဒေါ်ဆန်းစုကြည်ကိုကတ်ဒေါ်ဆန်းစုကြည်ဘက်ကိုပါတယ်ဆိုတော့မျိုးလုပ်ပြတာရှိတယ်အဲ့ဒီအချိန်မှာဒေါ်ဆန်းစုကြည်ကိုယ်တိုင်ကခရိုနီလို့မခေါ်ပါနဲ့တိုက်ကွန်းလို့ခေါ်ပါဆိုတော့အတုံးသုံးဆွဲဖို့ဆိုတော့ပြည်သူလူထုကိုထုတ်ပြောခဲ့တာရှိပါတယ်အဲ့ဒီတော့ sanction မင်းသားဘိုးကနေလွတ်ကျွပြီးတော့သူတို့ကောင်းနေဖျားတကာတွေပြန်ဖြစ်တာပေါ့နော်အဲ့လိုပြောလို့ရတာပေါ့အဲ့ဒီမှာကျွန်တော်တို့သူတို့နဲ့အတူဒီ US နဲ့ဒီ Western sanction ကိုခံခဲ့ရတဲ့သူတွေရှိပါတယ်အဲ့ဒါတော့နာဝတနာဖခေတ်ကဗိုလ်ချုပ်ကြီးတွေကိုယ်တိုင်ကအဲ့ဒါဗိုလ်ချုပ်ကြီးတန်းရွှေတို့ဟလာဗိုလ်ချုပ်ကြီးရွှေမန်းတို့ဦးတင်အောင်မြင့်ဦးတို့အများကြီးရှိခဲ့ပါသူတို့လည်း sanction ဘွားကနေလွတ်ခဲ့တာပေါ့နော်ကြုံလို့ပြောမယ်ဆိုရင်တော့ဗိုလ်ချုပ်ကြီးတန်းရွှေတို့အထူးသဖြင့်ဗိုလ်ချုပ်ကြီးမောင်အေးတို့ဗိုလ်ချုပ်ကြီးခင်ညွန့်တို့ဗိုလ်ချုပ်ကြီးတင်အောင်မြင့်ဦးတို့ဗိုလ်ချုပ်ကြီးရွှေမန်းတို့သူတို့နဲ့အတူတူတွဲခဲ့တဲ့ crony တွေရှိပါတယ်နယ်နယ်တွေတို့ရှေ့သွားမှဆိုလို့မပြောတော့ဥမာအဖြစ် JB ဇက်ကဦးအောင်ကိုဝင်းတို့ဦးစောစောတို့ဇေဝခင်ရွှေတို့ဦးထွန်းမြင့်နိုင်တို့အကုန်ပါတာပေါ့နော်အတွဲတွေရှိပါတယ်အဲ့တော့အဲ့ဒီအတွဲနဲ့ပေါင်းခဲ့တဲ့သူတွေအကုန်လုံးကလည်းတကယ်မြန်မာပြည်မှာချမ်းသာတဲ့ millionaire သို့မဟုတ် billionaire တွေဖြစ်ကုန်တာကိုကျွန်တော်တို့တွေ့ရရတယ်ဒေါ်ဆန်းစုကြည်ကတော့ပြန်လည်ပြုစုပြောထောင်မယ်ဆိုတော့စိတ်ဆန္ဒရှိဖို့များတယ်ဒါပေမဲ့ခရိုနီတွေဘက်မှာရှိမရှိတော့ကျွန်တော်လည်းမသိဘူးဒေါ်ဆန်းစုကြည်ကိုပဲတက်အသုံးချချင်တာလားတော့ကျွန်တော်လည်းမသိဘူးပေါ့နော်ဒါပေမဲ့ပြည်သူတွေရဲ့အမြင်သဘောထားပိုအရေးကြီးတယ်လို့ကျွန်တော်ထင်တယ်ပြည်သူတွေကခရိုနီဆိုရင်ခရိုနီတစ်စိတ်ကပ်ပြီဆိုရင်သူတို့ရဲ့အမြင်တွေအဲ့သူတို့ရဲ့အမြင်တွေကခရိုနီဘိုးကနေတိုက်ကွန်းဖြစ်သွားတဲ့သူခရိုနီဆန်ရှင်မင်းသားဘိုးကနေပြန်ပြီးတော့တထေးဖျားတကပြန်ဖြစ်တဲ့သူတွေကိုပြည်သူတွေကဘယ်လိုမြင်လဲအဲ့တော့ဘယ်လိုမြင်ခဲ့တယ်လဲဒီနေ့ဒီခေတ်မှာဘယ်လိုမြင်တယ်လဲဆိုတာကပိုပြီးအရေးကြီးတယ်လို့ကျွန်တော်တော့ထင်ပါတယ်အဲ့တော့ပြောချင်တာကတော့ခရိုနီလည်း image ကသူတို့အတွက်အရေးကြီးတယ်သူတို့ public image ပေါ့နော်နိုင်ငံတကာဘယ်လိုမြင်လဲဆိုတဲ့ပုံရိပ်ပေါ့သူတို့လူတော်တဲ့ပြန်ဝင်ဖို့ကိစ္စသူတို့ image ကလည်းကျွန်တော်အရေးကြီးတယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုအောင်စောကျေးဇူးတင်ပါတယ်ကိုရန်ကျေးဇူးတင်ပါတယ်ဒီရဲ့ခါမှာကြာမှာအာနာသိန်းကြီးရဲ့နောက်ပိုင်းမှာဟုတ်လား
စစ်လက်နဲ့ပစ္စည်းကြောင်းနေတော့အဲ့ကြောင်းနေတယ်ပြော ဒီတစ်ပတ်ခရိုနီကြောင်းပြောမှာနော်ခရိုနီကြောင်းပြောခင်ပဇာရင်စားပိုက်စားစားကြမရှိပဇာမစား